ဒီနေ့ကတော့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 
ဇလန်တွေကဆိုင်းပိုင်ဆိုတဲ့ဇယုတ်လေးနဲ့ပြည်သက်တွေအားပေးချစ်ခင်မှုကိုအပြည့်ဝရရှိပိုင်ဆိုင်ထားတာပဲဖြစ်ပါတယ်ပူဇာပြုခင်ဟာယခုနှစ်2023အတွင်းမှာပဲမြ мян ဆန်းဆန်းလက်ထက်ခဲ့တာကြောင့်ပြိသက်တွေကအံ့အားသင်ခဲ့ရပြီးသူမရဲ့ပထမဦးဆုံးရင်သွေးလေးကိုလည်းမြ мян ဆန်းဆန်းမဲရယူခဲ့တာဖြစ်ပါတယ်။မနေ့ကနိုဝင်ဘာလ18ရက်နေ့မှာတော့ပူဇာပြုခင်ကသူမရဲ့သားလေးကိုအရေးပေါ်အခြေအနေနဲ့မွေးဖွားခဲ့ရတယ်လို့သိရပါတယ်။အရှိဘော်အစီနေဆိုပေမဲ့မိခင်ရောသားလေးပါကျမ်းမာကြပြီးသားငယ်လေးကလည်းသူတို့ရဲ့တတိယမြောက်သမီးလေးဖူဖွေးနဲ့တူတယ်လို့ပူဇာပြုခင်ရဲ့ခင်မွန်းကသူရဲ့ Facebook စာမျက်နှာကနေပြောပြလာခဲ့တာလည်းဖြစ်ပါတယ်။ပူဇာပြုခင်တို့သားမီးနှစ်ယောက်ကတော့ဆေးရုံဆင်းပြီးအိမ်ကိုရောက်လာချိန်မှာလည်းကိုထွန်းရဲ့သမီးတွေကအရန်ကိုချစ်ပေးကြတဲ့အတွက်ပူဇာတရားဝမ်းသာပျော်ရွှင်မဆုံးဖြစ်နေတာလည်းဖြစ်ပါတယ်။ပူဇာပြုခင်ကသူမရဲ့လူမှုကွန်ရက်စာမျက်နှာမိုင်းကြီးမှာမိသားစုလိုက်ပျော်ရွှင်နေကြတဲ့ဓာတ်ပုံလေးနဲ့တကွမောင်မောင်လေးကိုအားလုံးကချစ်ကြတယ်ဆိုတဲ့စာသားလေးနဲ့ဝမ်းသာပျော်ရွှင်စွာဖော်ပြလာခဲ့တာလည်းဖြစ်ပါတယ်။ပူဇာပြုခင်တို့ဇနီးမောင်နှံကတော့သားရီသမီးတွေအများကြီးနဲ့မိသားစုကြီးတစ်ခုကိုတိစောက်ထားတာပဲဖြစ်ပါတယ်။ပူဇာတို့မိသားစုလေးအခုလိုပဲထာဝရပျော်ရွှင်ချမ်းမြေ့ကြပါစေလို့လည်းဆုတောင်းပေးလိုက်ပါရစေရှင်။စိတ်ဝင်စားဖွယ်သတင်းကြောင်းရများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။